ဒီလိုဆိုရင်ဘုရားပါလိုချင်တယ်သူ့အပေါ်မှာပဲယုံတာလိုချင်တယ်ဘုရားပါလိုချင်တယ်လေဘုရားသခင်ကဘသူ့ကိုပဲယုံစီချင်တယ်လေဘုရားဘသူ့ကိုပဲစိတ်ချစီချင်တယ်လေမေခွန်းအရေးကြီးတယ်နော်မေခွန်းမှန်အောင်မေးတိုင်ရင်အဖြေမှန်ထွက်တယ်ဘုရားကဘာပဲယုံစီချင်တယ်လေဘုရားဘာပဲယုံစီချင်တယ်လေဘုရားဘာပဲစိတ်ချစီချင်တယ်လေဘုရားဘာပဲစိတ်ချစီချင်တယ်လေဒီနေ့ခရိယန်တွေကဘာကိုယုံဖို့ကြိုးစားနေတယ်နမိတ်လက္ခဏာတွေအယူဝါဒတွေဘယ်ခိုင်းရဘယ်အယူဝါဒယုံနေဘယ် doctrine ယုံနေလဲငါဘယ် doctrine ယုံရမလဲလူတွေကခရိယန်တွေကဘာလိုက်နေတယ်ပြောလीနမိတ်လက္ခဏာနောက်လိုက်နေတယ်အဲ့ဒါဖျားကြိုက်လားမကြိုက်ဘူးပြန်ပြောဖျားပါမကြိုက်ဘူးလေအယူဝါဒနောက်ကိုလိုက်တာဆရာဒီနောက်ကိုလိုက်တာမကြိုက်ဘူးဟင်းဖះပါကြိုက်တယ်ဘာပဲယုံစီခြင်းတလဲဘာပဲစိတ်ချစီခြင်းနဲ့အေးအဲ့တော့ကိုယ့်ရဲ့အတ္တမှအဲ့ဒီအဆင့်ရောက်ဖို့အတွက်ဟိုးအောက်ကအဆင့်အနည်းဒီအဆင့်ရောက်ဖို့အတွက်ကြားထဲမှာဖះပြောက်တယ်ဟုတ်လားအဲ့ဒါပဲကိုယ့်ရဲ့အတ္တဟာဖျားလူချင်းနဲ့အဆင့်မရောက်မချင်းဟာဇဝေဇဝါဖြစ်နေဦးမှာပဲတင်းရဲ့အတ္တမှာတန်တရားတွေဖြစ်နေဦးမှာပဲကဲအဲ့ဒါတဆင့်ကဲရှောလုံးတီချင်းကျွန်တော်စစ်တင်တဲ့ရှောလုံးတီချင်းထဲကမေးချင်တာမေးတော့အရေးကြီးတဲ့အပိုင်းလေးပဲကျွန်တော်ပြောတာတခုတည်ရင်ပူကောင်းတယ်ကျွန်တော်ကအခုအဓိကပြောနေတာဘသူအကြောင်းပြောနေတယ်လေချစ်ခံရတဲ့လူအကြောင်းပဲပြောရသေးတယ်အခုဒီရှောလုံတည်ချင်းမှာအရေးအကြီးဆုံးပုဂ္ဂိုလ်ကချစ်ခံရတော့သူကဲနောက်အရေးကြီးတဲ့ပုဂ္ဂိုလ်နှစ်ဦးရှိတယ်ချစ်သူနဲ့ချစ်ခံရတော့ချစ်သူအကြောင်းကျွန်တော်မပြောရသေးဘူးချစ်သူအကြောင်းသိဖို့တော့လိုတယ်။ဘာကြောင့်လဲဆိုရင်ချစ်သူကိုသိမှသင်ကလည်းချစ်ခံရတော့သူဆိုတော့သိလာလိမ့်မယ်။ချစ်သူကိုမသိဘဲနဲ့သင်ချစ်ခံရတော့သူဖြစ်လာလို့ကမရဘူး။ကဲချစ်သူအကြောင်းနည်းနည်းပြောမယ်။ချစ်သူဟာဟိုးတုံးကကျွန်တော်တို့သိတာ။ကဲတင်ရှင်ဟိုးတုံးကသိတာ။ဟုတ်လားဒါပေမဲ့အခုတိဖို့နံပါတ်1ရှင်ဘရင်ဆိုနံပါတ်2တိုးထိန်ကောင်းသောတိုးထိန်ဟုတ်ပြီနော်ကဲနောက်တစ်ခုဒီထဲမှာအခန်းနှင်းအငယ်3ဖောင်ခတ်ကြည်ကြလေးငါချက်ဘယ်သူစကားပြောနေတယ်လဲချစ်ခံရတော့သူကပြောနေဘသူအကြောင်းပြောနေတယ်လဲချစ်သူအကြောင်းပြောနေတယ်ဘသူအကြောင်းပြောနေတယ်လဲ
chitu chong pion it. Chitu ha bale. Chitu ha bale. O di temali. Xiao chu bin, apple tree, English lua. Dua bale. Xiao chu bin. So? Apple tree. Chitu ha xiao chu bin chede. Eri pengali a yay ka kong ma kong a yay yala da. Eri a yay oma niara. The ka tegu lansan duara be. Bayare. Yoli. Bayare. A yay yare. Bayayle. Mita ye. Eri xiao chu bin ka a bin ya le kaung lai da ka le a yei ko ya ni da be hou la eri a yei ao ma eri a myo tami ka tei pyo da be ti ni eri xiao chu di ko le tu sa da eri xiao chu di ka le a ya ta kaung ma kaung Nourishing. Ahaya dat ka le pi la de. Ahaya dat gong gong wu edi xiao chu di ga ni ya de. Dilo sun yin krito ha xiao chu di pi de. A jino ye sa. A jino ku ahaya dat pi wa zi de. Ba le. Xiao chu di pi de. Da de ma ka de wu du ga. Ba de le. Ing li lo su di ma gate. นับพี่รอโหชอกฉูปินเยอะคุโดตะเย็ดเปลี่ยนซ่าได้มั้ยล่ะหุบได้มั้ยล่ะอะคุไอ้ดิไดเมตูก็ฉอกเปลี่ยนลุบท่าอ่ะอตีดิกูฉอกเปลี่ยนลุบลุบพี่รอมาไอ้ดิฉอกกูทัดซ่าได้ฉอกเปลี่ยนลุบไล่พี่ส่วนยินตูก็ปูอาหารดันเนี่ยปูปูฉิตั้วพี่ตูก็แค้ตั้วพี่โหหุบได้มั้ยล่ะ วิตามินเนี่ยญาตัวบีบีไอ้หลูส่วนยินตูก็อตีละละซะซะเลยซ่าได้นอกพี่รออฉอกลั้นท่าละเลยซ่ายะได้ซ่ายะได้ด้วยจ้องตูบาဖြစ်တယ်ပြောလीอาပြည့်တယ်อาရှိလာတယ်ခွန်ဟိုวิตามินนี่เนี่ยပြည့်ဝလာတယ်ပြည့်ဝလာอยู่မကဘူးตูอ่ะပါပဲတိล่ะဒီမှာ I am left sick. Dima. จินนาดิဖြစ်၍ဆိုတာ Chitu, Badule, Chitu, Bebe Leka, Tu Gong Oma, Leya Leka, Tu Go Pet Hare Aku di a tea yowlar. Eddie a tea yowlar, Kama Daga Duha Shout Chu Bin out, Yawni dem Hobula. The Binny Miai Shide. Gee. Eri tipin ni ga lu atwe haya da ti de ti si la? Si la? Misi gu apin daim ma edi ha miyo mati yu. U ma di apin ni ga a yek kao ne ta ba. A yek te kao na be, la le la da be, di apin ni ga. Dabi me haya da pi la? Ma pi bu. Krito jaro.
apple tree. Crypto so that apple tree ha aye yala asa ahaya dako yala yade. I don't crypto ha de shao chubin ne do de. Eddie shao chubin ha. Jamago a ye le be de ahaya dale be bade. Eddie shao chubin ye augu. Eddie chick kaya dot do a yaw dwade. Kama chip do a pepe leka do gong alma. Pin ha bido do gong will pin ha be bido. Laya be leka do go di lu pepe like bade. Eddie lu do kanza yade kama. Spirit soul. Body, eight pure toire. Lo, what do eight pure toire? Lo, what eight pure toire? By eight pure toire? When you say kinda, don't mind the loom by pure toire? Eight pure toire. Okay, number connect to a man, no? Okay, number one, my name is Pala, JJ. But do you go beyond it? Jerusalem, you to me, you beyond it. But do you go beyond it? Jerusalem, you to me, you beyond it. But do you go beyond it? Chitu crypto a piore. Bajong piodele. Nga chichik legu menone no. Nga chichik legu menone no. Chichik leba pietuavide. Ba e piodale. Kanda se winyin e piore. Kanda se winyin e piore. Gom. Complete rest, look at it. Imagine. Diniyama. English is a loan, no? English is a loan, ali. A tape, a lot alone, shida. R-E-S-T, rest. Rest, rabale. Anayare. Rest, rabale. Rest, rabale. Bahanayare. Kanda say winy. The chulu riyali. Eido piore. Time edi lu meji. Do the gay eila sura, ma ebu, amen men. Ah, ho twati, twa ho twati, twa moni like that, the cola in it. Twa. โคไล่ดอไล่ๆๆๆๆโคไล่ๆๆๆดอมาตัวฮ่าลั่นนูดอมาตะโคเนี่ยมามีเนี่ยหุล่ะทีละสอคันนาโกดาไอ้นี่บิเมสึกกะไอ้ล่ะสึกไม่ไอ้อูลูมะซัวฮาคันนาโกไอ้บิเมสึกกะไม่ไอ้อูสึกกะโหชอกตั้วดิชอกตั้วตั้วนี่ตะชามิ้วยောက်ลูยောက်ตะโคไล่ลูไล่ Hola Aku number kunit niya yao ke yin complete rest ya. Paya pyo re complete rest lu pyo yin. A de be si de. Kanda se win yin to man se lo. Anaya le. Yin wu chin chanda. Bama lu ba kole. Yin wu chin chanda lu kore. Okay, well, yin wu chin chanda bedu yare. Chikan yado du yare. Yin wu chin chanda bedu yare. Chikan yado du yare. Era ya. Namba konin niyago di miyotami yak duare kama res ya duare.
tu alo lo manu mi tai ang tu ku manu jabane ngachi chikli ku manu bane lu krito ka di miu temi di ku ma bie kere ke krito ha di miu temi ye bale Chitu Krito ha chamaya bare. Apple, apple. The Chani ya yoga ome. Bare. Xiao cho di di. Lo yami. Krito ha chano ya bare. Xiao cho di. Sasi ya chow. Xiao Chu di, Soro Ahayada Bila Ahayada Bila Lansala Jama Yi Drepila Aye Yoyala Ba Yele Mita Ye K. Di Chikayale Mutamiga Crypto Ha Jama Ye Bale Xiao Chu Bin Xiao Chu di Di miao temi ya kreto ha cema ya bale. Xiao chou bin xiao chou di cema ya kon aya si de cema gu samu ching gu bi si de cema gu wa si de cema si de la pa si de hola hola. Get the amyotamiriga crypto. Nah, ye getting she. Nah, suit down ya piyale. Dabe di de dua. Di de boom di. Hola, hola. Duruga. Lunga de net don't say, don't I let crypto getting shime. Lunga de nina say, don't I let crypto getting shime. Lunga de say, nina crypto getting shime. Da teku dobido. Madila. Tima yung dama po. Tima aku dada po. Moho bula. Do biro tima la ye. Yung chichin o do lam la. Do ma la bu. Aku di tiao ye ati. Chitu ha badu pite. Sura tu ye ati do lam do bula. Do de. Ero. Crypto ha paya pite so a tiyong ne malong lao. Crypto ha payata pite so a tiyong ne malong lao. Crypto ha getting shim pite so a tiyong ne malong lao. Crypto ha bayim pite so a tiyong ne malong lao. Crypto ha gondo to tame pite lo tiyong ne malong lao. Crypto ha shao chu bim pite. Jamago saya de shao chu di pite. Hola. Okay, aku jono namuna biar. Tendi jansa ku pade kama. Who he is. Ketua betul lelu. Pare usau sya sya bita ni asu. Upa masun jono adilu su. Jono adilu yihare. Jono masu. Eri chikan le miyot miya kripto kho le kho wo le si le. Jema ye chitu le. Jema ye jogli le. Tu kho ra no. Kripto ka eri miyot miyiku kho ra. Nga ye chichi le. Nga ye nama li le. Tuwa ingali lu le my spouse le. My spouse, Supermalu. Maya Chinya. No? Dua. My sister. My love. My spouse. My dove. Maya Jugli.
เออจิตตุก็ตุกูอเหมียวๆขอเลยขอบงขอเนี่ยอเหมียวๆสิเลยเอ้อล่ะโทตุเวตุก็เลยไปคริสต์ตัวกูขอล่ะเลยอเหมียวๆขอเลยเอริขอได้ขอโหติปุโลเลยอธิเปเลยติปุโลเลยบาจ่องดีโลขอยะเดเลยสร้าอธิเปติปุโลเลยแกผู้ ဟူဟီအစ်ခရစ်တော်ဟာဘသူလဲတိလားဖျားသားဟုတ်လားကက်တင်ရှင်ဟုတ်လားဘယင်ဟုတ်လားကောင်းတော်တိုးထင်ရောဟုတ်လားရှောက်ချိုပင်ရောဟုတ်လားရှောက်ချိုတီရောဟုတ်လားနေမင်းရောဟုတ်လားအေးအဲ့ဒီလိုတိရတယ်ဟူ ဟီ is ခရစ်တော်ဟာဘသူလဲလို့မင်းတူကတစ်ခုပြီးတစ်ခုစဉ်စီလို့တိဖို့လို့တယ်တင့်ယုံနေမကောက်သူကcharacteristicရှိတယ်သူ့မှာအယီချင်းရှိတယ်တိုးတိန်ဆိုတိုးတိန်ရဲ့အယီချင်းရှင်ပြင်းဆိုရှင်ပြင်းရဲ့အယီချင်းအန်ကြီးလေးငယ်နှစ်ကိုဖတ်ပါဦးဗာလဲဖတ်လေး ဘသူကဘသူကဘသူကိုချီးမွမ်းထားတယ်ချစ်သူကချစ်ခံရတော့သူကိုချီးမွမ်းတယ်ချစ်ခံရတော့သူကတွားရရပဲလို့ဖြစ်တယ်ညီးနေတာပဲနောက်ပြီးတော့အစုံလိုက်အစုံလိုက်ရှိလားတွားအစုံလိုက်အစုံလိုက်ရှိလားတွားဟာအစုံလိုက်အစုံလိုက်လည်းရှိတယ်တွားရရလည်းညီးလို့ ตัวอะไรตรงเซเนี่ยเป็นเจ้าเลยเอ๊ะตัวเป็นเจ้าเลยตัวอกงลงดีမျိုးตมี้มาตัวอกงอสงเลยสิเดตัวเลยหนีเลยหละเลยหละเฮาล่ะเอ้อล่ะบ่ปะเลยตีล่ะ ยินเจ็ดต่อตู่ตั้วฤกโกลงหีพี่รอปอกพี่รอสิณีดาบาเดยินเจ็ดต่อตู่ดีโลส่วนยินดีอမျိုးตมี้อ่ะยินเจ็ดล่ะยินเจ็ดเดลักษณะออกปะดีโลส่วนยินดีสปวยมาตินท่าได้อาสาสาตู่ซ้าไหนล่ะซ้าไหนเนี่ยตู่อ่ะตั้วส่งน่ะตั้วปอกเลยเฮ้าล่ะไม่เฮ้าล่ะเอ้อล่ะเจ้ามึงรู้ ชิดตูกาชิดขันยะเดอမျိုးตมี้กูชี้มวนหาเดตั้วดิโกลงยีพี่รอปอกดาส่งลูกแกก้องบีดีโลส่วนดีမျိုးตมี้ดิหาดีอตวินกะคันมาจุยเดอาสาสาตูรู้ซ้าไหนล่ะซ้าไหนล่ะซ้าไหนล่ะไม่ซ้าไหนมึงไม่ซ้าไหนมึงบ่าจ่องเลย မရင်ကျက်တာတိရခိုင်နှုတ်မရင်ကျက်တာတိရခိုင်နှုတ်ဝိညာဉ်ကလေးဖြစ်တယ်လို့ဆိုတာကတရားမှာတယောက်96ကုန်ပြီအဖွားကြီးတွေဖြစ်ကုန်ပြီအဲ့တော့အဲ့ဒီထဲမှာကျွေးတဲ့အသားတွေဝါနိုင်လားမဝါနိုင်တော့ဘူး ဟုတ်လားမဟုတ်လားအေးဒီလိုဆိုရင်ဘုရားသခင်ကတင့်ကိုဒီအမျိုးသမီးဖြစ်စီခြင်းတာဒီအမျိုးသမီးဖြစ်စီခြင်းတာရှင်းခံရတဲ့အမျိုးသမီးဖြစ်စီခြင်းတယ်။တွားတွေပေါက်ပြီးတော့ညီးပြီးတော့စပွဲပေါ်မှာခင်းထားသမျှအလုံးစားနိုင်တယ်ဟုတ်လားမဟုတ်လားတမင်တယေဆတ် เนี่ยအမျိုးမျိုးနွားတို့အကုန်စားနိုင်လားအကုန်စားနိုင်နေကဲနောက်တစ်ချက်အဲ့ဒီချစ်သူကချစ်ခံရတော့သူကိုရွှေရယ်ငွေရယ်ကြောက်တံပရမညာမျိုးစုံပလဲရယ်သူကိုလက်ဆောင်ပေးပေးတယ်ဟုတ်လားသူကလက်ကောက်မလို့ခြင်းဘူး
เลสุมะโลจินบุปะเลตวยเปะโลจินเนโหหามะโลจินบุดีหามะโลจินบุสอราสิล่ะปี้ตะเหมะเลสอ่างอาลุงยูล่ะยูล่ะยูเดแกก้องบิเอดิชวยงวยจောက်ตันตะมะเมียสอราวิญญ์บาสอโลเด spiritual gifts วิญญ์ยีบาลุสอโลเด วิญญ์อสวันตัตติตมะจั้นสาแท้มาวิญญ์อสวันตัตติ30อเนสงศีอมโยปอง30ศีดิโลสวยพระยาทิกินกู้กูเป้ดาหาเป้ตะหลอกเป้ตะหลอกบาลุอะเดเล็กขันยะเดเป้ตะหลอกเป้ตะหลอกยวยพี่รอดาเป้หลุจินเนโหหามะหลุจินมู ดาเบ้หลุจินเนโหหามะหลุจินมูยะมะล่ะไม่อยากงาတော့ปรอเฟทปิゅเดสวนတော့งามะหลุจินมาบูงาတော့เตียฮ้อเดสวนတော့มะหลุจินมาบูเอ้ดิหลุยะมะล่ะไม่อยากไอ้ดิหลุสุญญ์ရှင်ပြင်กัดนี่ปิ่ดอมมากู้กูเป้เดเล็ดส่องอารมณ์กูเปาะลิเล็ดขันยะเดอะคู่สะปวยทินทาเด สะปวยปอมมาซ้าเสียตอกเสียမျိုးสုံခင်จุยท่าတာကိုလဲซ้าရတယ်ဒီလိုဆိုရင်အခုနှုတ်ကပတ်တော်แท้ကဗျာဒိတ်จําပဲပြောပြောဝုတ်ပြွတ်จําပဲပြောပြောရှောလုံးမုံတိချင်းပဲပြောပြောဘယ်จําแท้ကဘယ်လိုပဲတင်တင်ပြောလीซ้าရတယ်မဟုတ်ဘူးလား อ่างาดีอาจารย์เนาะมหาวงแท้ก็มาจ้าฉินมาหมู่ธรรมติกก็ไปจ้าฉินเนี่ยธรรมติเท่มาส่วนแล้วญาติตันจ้างเนาะก็มาจ้าฉินมาหมู่ฉิชิมิตรอาจารย์ไปจ้าฉินเนี่ยไอ้ดิโลยวยโลยะล่ะไม่อยากยวยยวยปั่นขึ้นไม่ใช่ไอ้ดอดี 66จ้างส่วนยิง66จ้างสะลงอาลง พยาธิคินกู้กูเบจ้างก็ไปตื่นๆเบจ้างแท้ก็ไปเปาะๆบาลุอะตะเลซ้าหยาดะขันอยู่อะเดฮะล่ะเอ้อหาแค่เตอุษาดิวิญญ์อะหยาดิลาไม่เปาะบาเนี่ยไอ้ดิโลยวยโลยะล่ะไม่อยากแกดิโลส่วนยินดิอะเมียวตะมี้หายวยล่ะไม่ยวยวู ไม่ยวยวูตูรู้จ้ะรอยวยเดนอกตะนี้เนี่ยเปียวเมตูรู้ก็มิขินไอ้มานี่เดอุ่ยูแท้มาบองขัดแต่แท้มานี่เดบองขัดแต่แท้มานี่เดด้วยจองตูรู้อัตตะโตแต่มะล่ะโตแต่ดอกหุบพี่ดีมาชื่อเดจนเราพระทิกินอ่ะไปหลุผิดสิจินเนี่ยชิกขันยาတော့မျိုးตมี้ผิดสิจินเนี่ย ဟုတ်လားကဲနောက်တစ်ခေါက်လာရင်တင့်ကိုကြည့်ရင်တော့တင်ပေမျိုးသမီးဖြစ်မလဲဘယ်မျိုးသမီးဖြစ်မလဲချစ်ခံရတဲ့မျိုးသမီးချစ်ခံရတဲ့မျိုးသမီးဆိုရင်တစ်ခေါက်တစ်ခေါက်ဟာလှတယ်လှဟုတ်လားတစ်ခေါက်တစ်ခေါက်ဆိုရင် ล่าแท้ๆล่าล่ะล่าหลุฉิตาล่าฉิหลุล่าล่ะฉิกขันยาหลุล่าล่ะဟုတ်လားဗာလဲฉิกขันยาหลุล่าล่ะဟုတ်တယ်မဟုတ်လားအဲ့တော့ကျွန်တော်အဲ့ဒီစာသားတိတ်ကြိုက်တယ် God loves me just as I am so God loves me just as I am But he loves me so much to leave me the way I am. But he loves me so much to leave me the way I am. ပမာလို့ပြောမယ်နော် จม่าရှိနေတဲ့အတိုင်းဖြစ်နေတဲ့အတိုင်းจม่าကိုဖျားချစ်တယ်
ตุ๊ดตอจม้ากูฉิลนฉิลนอาจีโลดีไตผิดมะนี่สิจิมดีไตไม่จิเยนัยมดีไตไม่ท่าเยนัยมแกเปลี่ยนเปียว ဟုတ်လားဟုတ်လားအဲ့ဒါတိတ်မှန်တာဒီလိုဆိုရင်တင်အခုဒီတိုင်းရှိနေတာဖျားကျေနဲ့လားတင်တိုင်းတင်ဖြစ်နေတာကိုဖျားကျေနဲ့လားဒီတိုင်းတင်ဖြစ်နေတာဖျားအလိုတော်လားမဟုတ်ဘူးကဲဒီမှာစာအုပ်ဒီတစ်ခေါက်စာအုပ်၃မျိုးလောက်ပါတယ်နော်၃မျိုးလောက်ပါတယ် นมโยก็တော့เกติญจินอธิกบ่อแท้มายกปုံนี่เนี่ยเกติญจินยองสงเนี่ยนอกตะคู่ดีแท้มาต้มปုတ်หลอกอเนสงป่ะดิตะอုတ်แท้มาตะคู่กะพระทิขินที่จี้ญัดต่อหมู่อิไอสกะลงเนี่ยสะท่าเลยบ่จ่องไอเนี่ยสะท่าเลยสอจนใจ้ตะสกะลงตะลงป่ะเลย God is indivisible. Divide. Divide. Quello. Indivisible. So yin. Quello. Meow. Pe. Pillow. Payao. Quello. Pelo. ไม่อยากรู้เด้ไอ้တော့พญาก็ตุโกตุคွဲပြီးတော့แผ่ပြီးတော့ย่อตะบาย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 ตะชุหลูเนี่ยอปายจี้ๆยะได้หลูอ่ะยะเตเตยะได้หลูอ่ะยะไอ้ดาမျိုးผิดล่ะพญาไอ้ดาမျိုးไม่หลบรู้เด้ไอ้ดิสาตาโหจนใจหลูไอ้ดิสาตาใจแต่ด้วยจองดีมา นัมเบอร์17ฮะนัมเบอร์17ฮะพญาရဲ့ဂုံကြီးနံပါတ်17မှာအဲ့ဒါရေးထားတယ်အဲ့တော့ဖရာဂုံကြီးစက်တစ်ခုရေးထားတယ်အိုင်နဲ့စတဲ့စာလုံးကြီးပဲတုံးထားတယ်ဒီစာအုပ်မှာဘာကြောင့်အိုင်နဲ့စတဲ့စာလုံးတုံးထားတယ်လဲဆိုတော့မှတ်လို့လွယ်တာယေနောက်တစ်ခုကဒီစာလုံးကိုကြိုက်လို့ဘာကြောင့်လဲဆိုအရင်တော့ကကျွန်တော်မကြိုက်ဘူးဒီတစ်ခါကျတော့ พญาตุกุตุแพ้ไปแล้วมาปีละตุ๋ยกงตุมาชื่อเฉินชินตุมาชื่อแต่ชินชินกูแพ้ไปแล้วปีละมาปีเอ้าอีกหนึ่งอินดิวิซวลซะป่ะตะคูนับกันยีชูคริสต์ฮายูดาซาโนดี ဆိုရပါလေဆိုတော့ခရစ်တော်ထဲမှာဖရာရဲ့တကူဖရာရဲ့အရည်ချင်းရှိရတဲ့အနေထုတ်မတုံးဘူးအဲ့ဒီလိုသူ့မှာဖရာအရည်ချင်းဖရာတကူရှိရတဲ့အနေထုတ်မတုံးတာကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲကီနိုစစ်အော့ဖ်ခရစ်လို့ခေါ်တယ်ကဲနောက်တစ်ခုဒီထဲမှာဟိုက်ပိုစတက်တစ်ယူနီယံအော့ဖ်ခရစ်
Crystal ha, Lu yagai no de ya, Paya yagai no de ya, bound hardy. Erao hypostatic union of Christ, look at it. Eddie a jongle yid hardy. No, Erao Eddie how ti wo do it. Dago ti yin. Take a joshi, Belo joshi, so you. No muna pyome. Kenosis of Christ go chono ti de dwe chao. Krito ha lu ya noum pi jap pi ne te shen ne kha ma. Na so go nai la. Kilitao nai la. Lokao nai la. Krito ga sampya model. Loka ma te shen pya wa. Eden uyen dong wa Adam ha. Lu ya non bi ne attention ne kama, japi ne attention ne kama, naso tu guma nai nai mu. Naso tu guma nai nai mu, le sa lu ma ya. Tu ka loka yu o so nai ne yi chen si de. Paya ye pire nyando ne te guro ne tu ka loka yu o so nai de. Aku, eta ku ti lai da ne te bian he. A chenou. Hale Lu Japi ne Tessin Lokao Naila Lokao Naila Nasoko Naila Tejingo Naila Naine Alo Naine Lu Japi ne Tessin Naine Erao Numna Piara Ero Crypto Ha Lu Ya Nobi Piaya Nobi Now the Nina Pyome, God man Pede. Crypto Abale. God man. Born again Pilade Luha. Paya divine nature detail when God at Pejan. Janole Bale. God man Pedale. Janole Bapedale. Janole Bapedale. God man Pedale. Dilo saying, Janoma, Paya ye gong ye shila. Sila, Sile, Luye Kong Yoshila, Namu Solon Chanole Situare, Crypto Lube Chano Situare. Dilo Sony, Crypto Ha Di Namu Ne Locama, Attention the Lu, Chanole, Attention Lu Yala, Yare, Eddie John Lila Chi, Attention Po Nale Tome. Crypto attention bongo nalera on lila chin kuku line lila. No era near some tombo she did old him abe. Tombo libo she. No? Chisro chimwa. Meta shimpiati king, kuro gom yapare. Nizi, genoruku kuropia. Giu sighted, genoruku chitte, genoruku tanare, genoruku tontene, so many to jump chisu timare. ပိုးရစ်ပူရစ်ကိုရောကိုဆံငတ်တဲ့စိတ်ကိုပိုးရစ်ပူရစ်ကိုရောနားလေဖို့ကိုရောကျွန်တော်တို့ကိုကိုရောဖျားပြုပြင်းလမ်းပြတော်မူပါဖျားယေရှုဖျားနာမတော်၌ဆုတောင်းပါတယ်ဖျားအာမင်ဖေဗာဖျားစီကမျက်နှာသာရတယ်ဖျားစီကမျက်နှာသာရတယ်ဖျားရဲ့ကောင်းကြီးရတယ် Favor. Jesus or Sura Ability, a swan, swan yi. Now touch the mule will look calmly. Enablement, E-N-E-B-L-E-M-E-N-T, enablement. Now mule call it. Jesus also, abilities. A-B-I-L-I-D-I-E-S, abilities. That's one nine.
That's one abilities. And able men, sura. That's one day. And able men, sura. That's one day. Pissy day. ဖြစ်စီတယ်ဂျေဇူတော်ဆိုတာပါလေဂျေဇူတော်ဆိုတာပါလေတတ်ဆွမ်းစီတယ်ဖြစ်စီတယ်တတ်ဆွမ်းစီတယ်တတ်ဆွမ်းစီတယ်ဖြစ်စီတယ်အဲ့ဒါဂျေဇူတော်ဂျေဇူတော် လို့ပြောရင်အတိပ္ပယ်အများကြီးအများကြီးများရှိတယ်အဲ့တော့လွယ်လွယ်နဲ့တူတူလေးပဲမှတ်မယ်နှစ်ပိုင်းရှိတယ်နှစ်မျိုးရှိတယ်ဂျေဇူတော်ဆိုတာနှစ်မျိုးရှိတယ်နှစ်ပိုင်းရှိတယ်ဂျေဇူတော်ဆိုတာယောဂျေဇူတော်ဆိုတာ နှမျိုးရှိတယ်နှစ်ပိုင်းရှိတယ်ဟုတ်ပြီလူရဲ့အာနေကျချွေရင်းကျနှစ်ပိုင်းရှိတယ်နှစ်မျိုးရှိတယ်လူမတတ်နိုင်တာပြောလေလူမတတ်နိုင်တာ လူမတတ်နိုင်နာနှမျိုးရှိတယ်ကဲလူမတတ်နိုင်နာနှမျိုးနဲ့အရင်သွားလူမတတ်နိုင်နဲ့နှမျိုးဟာတရားတော့ ကဘာပေါ်မှာဘယ်ဘာသာတရားပဲဖြစ်ဖြစ်ဘယ်တရားပဲဖြစ်ဖြစ်မွတ်စလင်ရဲ့တရားလားဟိန္ဒူရဲ့တရားလားခရစ်ယာန်ရဲ့တရားလားဗုဒ္ဓဘာသာတရားပဲပြောပြောတရားပါပြောတယ်အပြစ်လို့ရင်ပြစ်ဒဏ်ခံရမယ်တရားပါပြောလဲအပြစ်လို့ရင်ပြစ်ဒဏ်ခံရမယ်အပြစ်လို့ရင်ပြစ်ဒဏ်ခံရမယ် ဆိုင်ရင်ရဲ့ရမယ်မကောင်းတာလုပ်ရင်မကောင်းတာခံရမယ်အဲ့ဒါဘာသာတရားအလုံးကဘာသာတရားအလုံးကတရားအလုံးကဒီတိုင်းပဲစီရင်ချက်ချထားတယ်ဒီတိုင်းပဲတောင်းဆိုတယ်အပြစ်လို့တည်းလူပြစ်ဒဏ်ခံစီဟုတ်လားမဟုတ်လားအဲ့ဒါကို တရားဤတောင်းဆိုချက်ကျွန်တော်တို့အပေါ်မှာတရားဤတောင်းဆိုချက်ရှိတယ်တရားကပြောတယ်တင်းဒီတရားကိုချိုးဖောက်တဲ့အတွက်ကြောင့်တရားတော်အတိုင်းပြန်ဆက်သူများစီကခိုးတာရှိရင်ပြန်ဆက်တရားကတောင်းဆိုလားမဆိုဘူးလားတရားဟာတရားလား တရားဟာဖြောက်မှတ်လားတရားပြောတဲ့စကားကောင်းလားတရားပြောတာမှန်လားမှန်နေဒါကြောင့်မလို့တရားကိုဘယ်သူမှစင်ကြေးပေးပိုင်ခွင့်မရှိဘူးညှင်းပိုင်ခွင့်မရှိဘူးအဲ့တော့အပြစ်လုပ်တဲ့လူပြစ်ဒဏ်ခံစေဘယ်သူပြောတယ်အပြစ်ကျူးလွန်တဲ့လူဖေးဒဏ်ကျစေတရားပြောလားမပြောဘူးလား ပြောတယ်တရားတော်ထဲမှာပြောပြတာဒီလိုဆိုရင်ကျွန်တော်တို့ဒီအပြစ်ကျူးလွန်လားကျွန်တော်တို့အရောက်တိုင်းပြစ်ကျူးလွန်လားတေတံကြားထိုက်လားငရဲကြားထိုက်လားကျွန်တော်တို့အားလုံးဟာကြားထိုက်တဲ့လူတွေကြီးပဲသင်အဲ့ဒီအပြစ်ကျွေးကိုသင်ဆက်လို့ကုန်မလားသင်ဆက်နိုင်လားသင်ဆက်နိုင်လားမဆက်နိုင်ဘူးဘယ်သူမှ ဘယ်ဘာသာဝင်မှဘယ်ခရိယံမှဘယ်ဗုဒ္ဓဘာသာမှမွတ်စလင်မှဟိန္ဒူမှအဲ့ဒီတရားရဲ့တောင်းဆိုချက်ကိုမဆက်နိုင်ဘူး။တိကျွန်တော်တို့လူတွေမလုံနိုင်တော့အရာ
Okay, luri malu ni ni yang nabati kabale. Tiada roh yang tahu suci ku jenaruh masanai. Ni detail yang ini era paya. Dah paya. Okay, paya yang tahu suci si. Paya yang luro, paya yang tahu suci si. Lu mai ye, piari kena capi atas sini. Lu ye atas ta capi ni atas sini. Di, lu piari tetando image of God. Nampi lo piari apsedo likeness of God ni piari kena lu. Sagrega yiwe biro pansin bida Eta payaya luro pide Eta payaya tonsu jeha Tengu payatikin pansin tate atai Japi payaya tatando payaya apsito ni Anyi atashimbu Penyaya bong tin syabu Penyaya lu si Penyaya tong su je ku Den lo nai la Ma lo nai bu Penyaya tong su la Kaum lam kaum la Kaum lam kaum la Kaum ni Demi cendu lo lo nai la Payaya tan xin jin, payaya piok mat jin, payaya chit jin, payaya gom yat jin, atas xin, payaya piok le. Janoro lo nai la? Ma lo nai bu. Kaya kao bi. Dilo son, lu ma lo nai na bende miyo le. Lu ma lo nai na bende miyo le. Kaya ma lo leo. Diyo sa ka negative. Ma kao na ame ngala, jen jen. Tinggi tak, tinggi cahaya tinggi tak ni piye balik? Anu lekana negative. Di osaku tinggi cahaya tinggi tak ni piye positive. Kau, kau ni teta, tansi ni teta, piao mada teta ni sembalu piye piye le. Di lo sini benapansi le, benapansi le. Di napan ha belu le cio. Dekua, anu le kena. Dekua, apa anu le kena? Anu le kena awak jenaruh lupa la. Apa awak jenaruh lupa ni la? Naku jenaruh jenaruh lupa ni. Naku jenaruh asan cimbe. Hula mula, ke? Lue cuyun je ane je benam yosi de. Lue lupa ni na benam yosi de. Hobi. Mat halai, di lo sonyin luai luai li mat. Lu melau nai naku, payah lupi daku, Jesus do lu kau. Jesus do sura bale, Jesus do sura bale, Jesus do sura bale, Jesus do sura bale. ไอ้ไอ้ดิลูมีพี่เปลี่ยนตัวเลยแกก็มีลูมาเล่าในนาเป็นน้ำมิ้วสีเดลูมาเล่าในนาเป็นน้ำมิ้วสีเดดิลูส่วนพยากรกูเล่าปีนาเป็นน้ำมิ้วสีเดฮอบีพยากรกูเล่าปีนาเป็นน้ำมิ้วสีเดน้ำมิ้วสีเดฮอบีไอ้ดิลูสูมายาละเลวตัวเลยดิลูส่วนดิยุบปงเนจิดิยุบปงดิลูท่าตัวจีทวาดูเดยินเจ อเส้นอัตตามิ่งเดล่ะจับปีอัตตาเสียงบุสันเชียงมีอัตตาเสียงบุพยาลูเช่แต่เจ้ามือเตะเราปงดิลูดาวไล่ท่าไล่ดาวไล่เดียบยาเมจอร์ดีอเส้นมีจับมีจับปีอัตตาเสียงบุพยาลูสิเกพยาลูเดลู Yoli, namyo, napay, ke, pertama dapay, pertama dapay,
ติงขันยะโดเตดันติงขันยะเดอปิตันติงขันยะเดอะมิงคลาติงขันยะเมจิ่งจิ้นด้วยติงกูซาติงเยนเนียมายีชูคริสต์กูพะยากะอสาโทปิ๊ดอะเฟคันเป้เด ပါလေပြောလीအတူကဝါကီးဝတ်ကကြီးတလုံးထဲပဲကီးဝတ်ကကြီးတလုံးမယ်တင့်ကိုစားအတိခံပေးတယ်တင့်ကိုစားတင့်ကိုစားတင့်ကိုစားဒါအတူကောက်ပြောတာနော်ကဲအရှိဝါကြနေသွားပြီ တင်တရားမေနိယမတင်ခံရမယ့်အပြစ်ဒဏ်အတွက်တင်ခံရမယ့်ကျင့်ခြင်းအတွက်တင်ခံရမယ့်အမင်္ဂလာအတွက်တင်ထဲမှာရှိတဲ့အမင်္ဂလာအပေါင်းအနှုတ်လက္ခဏာအလုံးအတွက်ကိုယေရှုဟာသူ့အပြစ်ကင်းတဲ့ခန္ဓာကိုယ်ပေါ်မှာယူတင်ပြီးတော့မှကိုစား ကိုစားပါလေအတိခံပေးတယ်အလုံးချင်းချင်းအလုံးအမင်္ဂလာအလုံးအနှုတ်လက္ခဏာအလုံးနက်ဂတစ်အလုံးကိုအပြစ်ကင်းတဲ့ဖရာရဲ့သားတော်ယေရှုရဲ့ခန္ဓာကိုယ်ပေါ်မှာယူတင်ပြီးတော့မှတင့်ကိုစားပြောလीအတိခံပေးသွားတယ်အတိခံပေးသွားတော့ ဘာတွေပြီးသွားတယ်လဲပြောလောလောတရားရဲ့တောင်းဆိုချက်အလုံးကြည်သွားပြီဟုတ်လားမဟုတ်ဘူးလားဒါဆိုဘုရားလုပ်တဲ့အလုပ်ရဲ့အပြည့်လားပြောလीအပြည့်လားမဟုတ်ဘူးဘယ်လောက်ရှိပြီလဲတဝက်ပဲရှိသေးတယ်အဲ့ဒါ half gospel ခေါ်တယ် တင်ဒီကေတင်ချင်းကြောင့်ပြောရင် half gospel ပဲရှိသေးတယ်ကေတင်ချင်းတမျိုးပဲစံစာတင်တဲ့ကေတင်ချင်းတမျိုးပဲဟောရင်တင်ဒီ half gospel ကိုဟောတာပဲရှိသေးတယ်တင်အတွက်ယေရှုအသေခံနေဆိုတာ half gospel ခေါ်တယ် full gospel ရဲ့အဓိပ္ပာယ်ကဘာလဲဆိုရင် တဲ့င်းကောင်းရဲ့အပြည့်အစုံဆိုတာကို full gospel လို့ခေါ်တယ်။ကဲဖျားအခုအလုတ်လုတ်ပေးတာဘယ်လောက်လောက်ပဲရှိသေးတယ်။ပြောလေတဝက်ပဲရှိသေးတယ်။အခုတင့်ကိုကျွန်တော်ပြောနေတာတဝက်ပဲပြီးသေးတယ်။တင်ထပြန်သွားရင်တင်တဝက်ပဲရမယ်။တင်ကြံတာကောင်းကြီးမရတော့။ကောင်းကြီးကိုတင်မရတော့။ဘာဖြစ်လို့လဲဆိုရင် အဲ့ဒီအပေါင်းလက္ခဏာဟာကောင်းကြီးအပြည့်အစုံဖြစ်တယ်။တင့်အတ္တတာကြွယ်ဝဖို့တင့်အတ္တတာပျော်ရွှင်ဖို့တင့်အတ္တတာကြည်နှက်ခြင်းရှိဖို့တင့်အတ္တတာမှာကြက်ပြည်လာဖို့ဟာအဲ့ဒီဒိဗိုင်းကိုတင်တိမှတင်ဒီကြက်ပြည်တဲ့အတ္တတာရှင်လို့ရမယ်။ဟုတ်လား။နောက်တင်းနည်းနဲ့ပြောမယ်။ရွှေဆိုတာ divine nature ဖရာသခင်ဤဂုံကြီးရွှေဆိုတာပါလေဖရာသခင်ဤဂုံကြီးဖရာဂုံကြီးဆိုတာပြတ်နိုင်လားမပြတ်နိုင်ဘူးထာဝရတည်တာတို့တူပဲတင့်แท้မှာတင့်แท้မှာဖရာသခင်ဤဂုံကြီးပြီဘု ဖရာသခင်တာဝန်ယူတယ်အပြစ်တာဝန်ယူတယ်အဲ့ဒါဖရာရဲ့တောင်းဆိုချက်ပဲဖရာလူချင်တဲ့အရာဖရာအလိုတော်ဖရာအလိုတော်ဟာတင့်ရဲ့တက်တာမှဖရာရဲ့ဂုံကြီးဖရာရဲ့ဆန်နှုံဖရာသခင်ထဲမှာဖြစ်နေတဲ့အတိုင်းတင့်ထဲမှာလည်းဖြစ်ဖို့ဖရာလူရှိတယ်အဖြစ်နဲ့တူတော့ပါဖြစ်ဖို့ဖရာလူရှိတယ်
Think up, Payang, I at Piro of your day. They met then the thing a pain and low one lemma do, so you know. The a pain at them a do up, Betty a Pieta Lupiolu Yamily. The a pain at do that people. Did the pine go, then Pada then chose Alu Yamala. Mayanai, Betu, my Betu, my Pepa, that yam, my chose Alu Mayanai. Gay, Chantapine to our army. พยาเยตองสู่เจพยาเยอโลรอหนีหนีดออัตตะอตันติญญ์ไนบุติงกูซาติงกูซาติจิมังกูอองดอเยชูคริสต์ The Jemma Bianchendo Yishukri Bei Yishule Yoli Bei Yishule The Jemmango on the Critopia The Jemma Bianchendo Yishukri ตีเจ็มมาเปลี่ยนชินในยีชูคริสต์แท้มาสิ้นเปลี่ยนท่าเหมี่ยวชินตะกูสิเดติ Who not dina, who not dina, the goji, the who not dina, the goji, the long pound lion down. Ye sure to go ye, nenegly down my meal. Ye shoes my she, the mya, the jemma champion, tummy of the crypto, tema she, the go, ha? Bello to go mule. Naku naila, the jingo naila. Kilita kunaila, loka unaila, mangaba angu naine to ku, crito tema side, mangaba u aune to ku, crito tema side. Eti ti jim mangu aune crito, mangaba aune crito, e wingu, geno tema. ကျွန်တော်ထဲမှာတနော့အတွက်ကျွန်တော်ထဲကတဆင့်အသက်ရှင်ပေးနေတယ်ကျွန်တော်ရဲ့မျက်စိကနေခရစ်တော်ကသူတပါးကိုကရုဏာနဲ့ကြည့်တယ်ကျွန်တော်လက်ကနေခရစ်တော်ကသူတပါးကိုကူညီမဆာတယ်ခရစ်တော်ကကျွန်တော်ခြေထောက်ကနေလိုအပ်တော်သူချို့တဲ့တော်သူစီကိုခရစ်တော်ကသွားတယ် ကျွန်တော်ရဲ့အုံနောက်အတွေးကနေခရစ်တော်ကကောင်းကင်အဖကိုစဉ်းစားတည်ရတယ်ကျွန်တော်ရဲ့နှလုံးသားကနေခရစ်တော်ကလူမျိုးတကာကိုချစ်တယ်ကျွန်တော်ရဲ့နှုတ်ရှာကနေခရစ်တော်ကတစ္ဆာစကားမှတ်တဲ့စကားကိုပြောတယ်အာမနာတာကျွန်တော်နားကနေခရစ်တော်ကစိတ် ပြည့်ညူတူဤညူတံကိုဆစ်ရှိရှိနဲ့ခရစ်တော်အနာထောင်းနေခရစ်တော်ကကျွန်တော်ရဲ့အသွေးတွေကအသားတွေကအကြောမြင်တွေကနေခရစ်တော်ကအသက်ရှင်နေတယ်ကျွန်တော်ကိုစား
ngatebisura kretto ga kute ma shin kuen bi jin jang ngati dwara holu o nga chwe thara tu dukkha yauk dong wa nga kunyi thara Tu ni makau no nga tua su taong pida. Tu yoga piao da nga su taong pida. Era su yin. Krito di tema shen la. Ma shen bu. Eda. Taik tin sha re. Krito. ตอหากูกูซากูเทกันนี่อัตเสญตอตุขึ้นไปไล่ได้คําง่าตีตัวเลยอังกฤษหลัวบาเลยสู้แอนเอเบิลเมนผิดสีเดดัดซวนสีเดตะเฉิงน้องอ่ะสู้ยินไอ้ดิลูโกจิโลไม่เอา Eddie Luo Chilo Mia Eddie Luo Quimalon Ayu Eddie Lune Mian Chingo Massan Chim Pionsu Tanicharo Pion Le Dware Eddie Go Chilo Miade Lu Chilo Miade Lu Sene Sangani Josa Bido Quinlode Maya Dabi Met Tausu Tanicharo Pion Le Dware Coco and Piono Dware Kama Machusa Ben Ne, Machuza Ben Ne, Kue Nalonda Tegani, Eddie Luha Chilo Yawane, Kue Miesiga, Eddie Lugo Tana de Chine, Chilo Yawara. Apa Johnny? Say Nicho Chuza Romaro, Chuza Lumia. A Kumachuza de Kajama. Chitware Chitware Pajone Christo E. Winning Dijema on the Christo E. Winning a good tegani Goye Jotamini tegani Goye Adweta Yu tegani Christo ga Adeshin Bini de Dilo so yin, yin no wa lo lo me ya da? Ya toa bi la? Yin no wa me lo nai na? Aku lo nai toa bi la? Jo sa lo la? To lo la? Mo ho. Ba jau ni? Paya te king go dai, crypto go dai, go te ga ni go go sa. Go to a tessin be nilo pide. Ero, go malone na go paya look be da go ba look hore. Jesu do. Go malone na go paya look be da go ba kole. Eda bebo. Eda a do gawa, eda be. Toto. Tengye teta ma edi lo pila bu sa mi bwe ya bau miya swa ombu lo di li. Da a chin chok piyo ra. Di na pa yungu lue lue li ne piyo ra. Edi lo su yin. Jizu do su de sike lo ma. Pen na pa yin si de. Na pa yin. Pen na miyo si de. Na miyo si de. Da miyo ga. Payaye lo song jeha negative lo pide. Dima, amingaladi gu chi pya pide. Yoli? Dapaya, amingaladi gu chi pya pide. Dapaya, mingala, gongji mingala gu ku atat. Ma piso la si de positive
พยาลูกได้ลูกเป็นในปานสิเดพยาลูกได้ลูกเป็นในปานสิเดแต่ปานยาเนกาทีฟแต่ปานยาโพซิทีฟแต่ปานยาอามิงละดีปานยาอามิงละดีปานยากองจีมิงละนับปานสิเดมาดูดีนับปานสลงกูป้องไล่แต่ขาจำมาเจสุดอนับปานสิเดนับมิโอสิเดแต่เจ้ามันรู้ดีโอซาเน่ลีลายาดีโอซาก็นับตัวนี้เนี่ยเปลี่ยนไหมเดโรสุดาพยาเตกเดโรเยสัจเชดีสาวปงเดโรเยสัจเชดีสาวปงดีพยาเตกินอีลูสองเจอาสินสินอาสินสินกูพยาเลยโอ้บิลาเก๋นอกตันนี้เนี่ยเปลี่ยนไหมเดโรเยพวกสีปงกูจีเย่พยาเยอลูอาสานเนี่ยอาสงอาสานเนี่ยอาสงอาพี่อาสงกูพอพยาเดดีเตโรกูเต็นนาเลยินพยาเยลูซองเจอาพี่อาสงกูเต็นนาเลยดีเตโรกูเต็นนามเลยินพยาเยลูซองเจสาสงกูเต็นนามเลยนายเอราจามุลุเตโรซาโอฮาโกโกไรพัชูลีลาบูกาวเนบาปิโรเลซอยตูวาคนะเซนชีเดอะเตไซเปียวทาราจโนกาอาจารย์เปียนเปเปียวราเอรอพยาทะคินอิยีเวเจบาเลอะซะซงพยาธิคินยียวยเจอสะสงดาเตโรเออดีเตโรเนี่ยปะပြီးတော့ဖွင့်ပြတာမဟုတ်ယင်နောက်တယောက်လာပြောရင်ဒီတပိုင်းကလေးနောက်တယောက်လာပြောရင်ဒီတပိုင်းကလေးဒီပိုင်းလေးကဗတ္တိဇံလို့ခေါ်တယ်ဒါဗတ္တိဇံဒါရစ်ပူစော်ခြင်းဟေးရတယ်ညနေညแกเออตะไบสีเปียวตวายหินตะหยอกว่าตะไบสีตะไบสีเป้เปียวดาเมียเดเสียตะหยอกว่าตะไบเปียวเมนอกเสียตะหยอกลายตะไบเมเปียวเมอสะอสงเปียวมาเมหลูว่าชาเดเอออะคูอะจิ้นชุบอสะอสงเปียวไล่บีบีแกเมคงเมในမားတဲ့ခံယူချက်တွေပြောအောင်မယ်မှန်တာပြောပြီးကျွန်တော်အမှားပြန်ပြောမယ်ကျေးဇူးတော်ဆိုတာအပြစ်လွတ်လိုက်ပြီးပြီလေရှေ့တမျှအပြစ်အတိတ်ပစ္စုပန်အနာဂတ်နောက်အပြစ်လို့လေဖျားခွင့်လွတ်လိုက်တာခွင့်လွတ်အောင်မလားနောက်အပြစ်လို့ရောခွင့်လွတ်အောင်မလားဖြေလေနောက်အပြစ်လို့ရောခွင့်လွတ်အောင်မလားဖျားသခင်ရဲ့မေတ္တာနောက်တင်အပြစ်လို့ရောခွင့်လွတ်အောင်မလားเจซูတော်ကိုတချို့လူတွေကနောက်လဲဘုရားသခင်ခွင့်လွှတ်အောင်ပါပဲအဲ့ဒီတော့เจซูတော်ဆိုတာမင်းအခုကယ်တင်ခြင်းရပြီခွင့်လွှတ်ခြင်းရပြီယုံပြီးရင်နေခြင်းတလို့နေလို့ရပြီအပြစ်လို့လည်းပဲပြစ်ဒဏ်မခံရတော့ဘူးအဲ့ဒီလိုပြောရင်အဲ့ဒီလိုတင်ရင်တင့်ကိုဘာလို့ဖို့အားပေးရရောက်တယ်อเป็ดลุบผู้อาปิยะยောက်ว่ะไอ้นี่มาดิยัดหายินอเป็ดลุบผู้อาปิยะยောက်ว่ะตะไบเนี่ยจี้หินตินอเป็ดลุบแล้วเป้พยาขွင့်ไม่ลุบปูล่ะขွင့်ลุบป่ะเด้ขွင့်ไม่ลุบปูบ่ฮู้ขွင့်ลุบมาเป้ตินบะลอกอเป็ดลุบลุบขွင့်ลุบมาเป้ด่าတော့ဟုတ်เด้ตลอดตินดีใต้พยาขွင့်ลุบมาเป้ลุยုံပြီးတော့อเป็ดเป้เสร็จลุบနေတာโหพยาใจล่ะไม่ใช่กู
ဖျားရဲ့တောင်းဆိုချက်ကတင်ပလူဖြစ်ရမယ်ဖျားရဲ့တန်ရှင်ခြင်းဖျားရဲ့ဖြောင့်မတ်ခြင်းဖျားလူခြင်းနဲ့ကြပ်ပြီးတဲ့အဆင့်အတန်းအသက်ရှင်ဖို့ဖျားလူခြင်းနဲ့ဟုတ်လားကဲဘယ်အဲ့ဒီတိုင်းဘယ်လိုလုပ်လို့ရမယ်အဲ့ဒါနောက်တစ်ဆင့် ခုနကရှောလမုန်တည်ခြင်းလိုဟာမျိုးလေးလားတဲ့အခါကျမှသူကနီးတည်သွားတယ်အဲ့ဒီထဲကိုဝင်နဲ့နီးပေါ့ဟုတ်ပြီနော်ဒီရွှေအိမ်ထဲကိုဝင်နဲ့နီးကိုတည်သွားတယ် in Christ နဲ့ဘယ်လိုအသက်ရှင်ရမလဲဆိုတာတည်သွားတယ်အဲ့တော့ I in Christ နဲ့ Christ in me ရှိလာမှကိုယ့်ရဲ့တတ္တဟာကြပ်ပြည့်တဲ့တတ္တဖြစ်တယ် I in Christ Christ in me ရှိမှ จับပြည့်တဲ့အတ္တရှင်လို့ရတယ်ဒီဟာလေးကိုယုံကြည်ရင်တော့တင်ဒီจับမပြည့်တဲ့လူဖြစ်မယ်ဒါပဲကဲတင်ခြင်းတော့ရမယ်ဒါပေမဲ့จับမပြည့်ဘူးအဲ့ဒါခပ်ပြပြပဲပြောမယ်ဒီနေ့ဗမာပြည်မှာခရိယံတော်တော်များများဟာจับမပြည့်တာပဲများတယ်ဘာကြောင့်လဲဆိုသူတို့က half gospel ပဲယုံနေ full gospel သူတို့မယုံလို့အခုမှဖျားတာကျွန်တော်တခါတည်းပြောလိုက်မယ်ဒီနေရာရောက်ရင်ဖျားတာနံပါတ်9အစီရောက်ရင်ဖျားတာဒီနေရာရောက်ရင်အင်္ဂလိပ်လိုခေါ်ရင် children of god ပဲခေါ်တယ်ဂလာတိကျမ်းမှာ son of god လို့မခေါ်သေးဘူး son of god ဆိုတာ တခါတည်းပြောမယ်ဒီမှာကြည့်အဲ့ဒီပုံကတိတ်ကောင်းတာဒါအီဂျစ်ပြည်ဟုတ်လားအီဂျစ်ပြည်နော်အီဂျစ်ပြည်ကနေပြီးတော့မှဖရာသခင်ရဲ့လူမျိုးတော်ကိုဖရာကယ်ထုတ်လာတယ်ကယ်ထုတ်လာတယ်ကယ်ထုတ်လာတဲ့အခါမှာခေါင်းဆောင်တယောက်ကိုရွေးတယ်သူ့ခေါင်းဆောင်နာမည်ပါလေ မောရှိဟာအီဂျစ်ပြည်ကနေဖျားရဲ့လူမျိုးတော်ကိုကယ်ထုတ်တော့ဘယ်အဝအထိပဲပို့တယ်ခါနန်ပြည်အဝအထိပဲပို့တယ်မောရှိဒီယေရှုခရစ်ကိုပုံဆောင်တယ်မောရှိကဘာတိကိုပုံဆောင်တယ်ယေရှုခရစ်ကိုပုံဆောင်တယ်ကောင်းပြီအဲ့ဒီခါနန်ပြည်အဝကနေအတွင်းဆုံးခါနန်ပြည်ကိုသိမ့်ပိုက် သွားစီတဲ့ခေါင်းဆောင်အသစ်ကယောရှုကဘာတို့ကိုပုံဆောင်တယ်တန်ရှင်တော်ဝိညာဉ်တော်ကိုပုံဆောင်တယ်ယောရှုကဘာတို့ကိုပုံဆောင်တယ်ဟုတ်ပြီမြားနဲ့ပြရင်နှစ်ပိုင်းပဲရှိတယ်ဟုတ်လားနောက်တနည်းနဲ့ပြောမယ်ပထမမြားကယေရှုခရစ်ယေရှုခရစ်ဤလှူဆောင်ချက်ဆိုယေရှုခရစ်ဤလှူဆောင်ချက်ဂျေဇူအားဖြင့်ကျွန်တော်ဒီအမင်္ဂလာတွေကြည်သွားတယ်ဟုတ်လားဒီမှာဒုတိယပိုင်းတန်ရှင်သောဝိညာဉ်တော်ဤလှူဆောင်ချက်ဒုတိယပိုင်းရပါလေဒုတိယပိုင်းရပါလေ တန်ရှင်သောဝိညာဉ်တော်ဤလှူဆောင်ချက်တန်ရှင်သောဝိညာဉ်တော်ကကျွန်တော်ရဲ့ဥပ္ပစ္စေဆရာတန်ရှင်သောဝိညာဉ်တော်ဟာကျွန်တော်ရဲ့ကျွန်တော်အแทးကနေရှင်နေတဲ့ကျွန်တော်ရဲ့အသက်တန်ရှင်သောဝိညာဉ်တော်ဟာကျွန်တော်အแทးမှာ ကျွန်တော်ကိုတုန်တင်ဦးဆောင်လမ်းပြနေတဲ့ကောင်းဆောင်ဖရာရဲ့ဝိညာဉ်တော်တန်ရှင်သောဝိညာဉ်တော်ဟာကျွန်တော်ထဲကနေရှင်နေတဲ့အသက်ဖြစ်တယ်ကျွန်တော်ထဲမှာကျွန်တော်အတွက်လုပ်ပေးနေတယ်ဒီတပိုင်းကိုဘယ်သူလုပ်တယ် ပြောလေဒီတပိုင်းကိုဘယ်သူလုပ်တယ်ဒီတပိုင်းကိုဘယ်သူလုပ်တယ်လဲဒီတပိုင်းကိုဘယ်သူလုပ်တယ်လဲ
negative apa yang betul lau tu le? Kreto, di mana? Ati kampir le. Kreto apa lau le? Kreto apa lau le? Tan sih no wujud doga, jono tegani, ati simpir le. So